2020ရွေးကောက်ပွဲကိုရခိုင်ပြည်နယ်အတွင်းနေရာဆုံးမကျင်းပခဲ့တဲ့ကိစ္စနဲ့ပတ်သက်လို့နိုင်ငံတော်သမ္မတဦးဝင်းမြင့်ဒါမှမဟုတ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ဥက္ကဋ္ဌဦးလာသိန်းကိုတရားစွဲဖို့လေ့လာနေတယ်လို့ထင်ရှားတဲ့ရခိုင်နိုင်ငံရေးသမားတဦးလည်းဖြစ်ရခိုင်ဦးဆောင်ပါတီဥက္ကဋ္ဌလည်းဖြစ်သူဒေါက်တာအေးမောင်ကပြောပါတယ်။ပြီးခဲ့တဲ့2020ရွေးကောက်ပွဲမှာပေါတော်ပုံနာကျွန်းရတိတောင်ဘူတိတောင်မောင်တော်ကြောက်တော်မင်းပြားမြေပုံမြောက်ဦးစတဲ့ကိုမျိုးနဲ့ကြောက်ဖြူအန်းစစ်တွေတောင်ကုန်းရှိအချို့နေရာတွေကိုလုံခြုံရေးအကြောင်းပြချက်နဲ့ရွေးကောက်ပွဲမကျင်းပဖို့ချန်လက်ခဲ့တာပါ။ဒါဟာအနာရမျိုးသားဒီမိုကရေစီ NLD ပါတီအစိုးရနဲ့အဲ့ဒီအစိုးရကခန့်ထားတဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC တို့ရဲ့နိုင်ငံရေးကြီးဝဲချက်ပါတဲ့လှုပ်ဆောင်မှုဖြစ်တယ်လို့သူကဆိုပါတယ်။အဲ့ဒါတော့ကျွန်တော်တိကျပြောလို့မရဘူး။ဒါနဲ့ပတ်သက်လို့ဟိုအသေးစိတ်အချက်အလက်တွေပေါ့ပတိပေးဖို့အဲ့တော့ခုနမဖြစ်ဘူးမဟုတ်ဘူးလို့လည်းမပြောနိုင်ဘူး။ခရီးတော်ရဲ့ဥစ္စာလေးကလည်းဖြစ်ချင်မှလည်းဖြစ်မယ်ဖြစ်ချင်လည်းဖြစ်မယ်အဲကျွန်တော်တို့ပါတီအနေနဲ့လုပ်တာတော့မဟုတ်ဘူးပြေလို့ခင်ဗျားလည်းမှတ်ပြပါဟိုဘာမှခရီးတော်ရဲ့ဥစ္စာလေးနဲ့ပတ်သက်လို့ကျွန်တော်အခြေမြစ်ပြန်လို့ဟိုမပြောနိုင်တူဘူးဟိုကျွန်တော်လေးလည်လာနေစီစဉ်အခုလို့တရားစွဲမဲ့အစီအစဉ်ကိုစစ်တပ်ရဲ့ခိုင်းစင်ချက်ရသူနဲ့သူ့ရဲ့ AFP ပါတီတို့ကဦးစီးဆောင်ရွက်နေတယ်လို့တရားစွဲဖို့ပါတီဝင်တယောက်ယောက်ကိုတာဝန်ပေးမယ်ဆိုတဲ့သတင်းတွေကိုတော့AFP ပါတီဥက္ကဋ္ဌဖြစ်သူဒေါက်တာအေးမောင်ကညင်းဆိုပါတယ်။အဲခင်ဗျားတို့ဒီဒီပါတိုးလေရောဒေါက်တာတကယ်။တော့အဲ့ဒါမျိုးတော့မရှိပါဘူး။တမရအဝင်းမြင့်နဲ့ UEC ဥက္ကဋ္ဌဦးလာသိန်းတို့ကိုတရားစွဲဖို့စဉ်းစားနေတဲ့အစီအစဉ်အသေးစိတ်ကိုတော့ဒေါက်တာအေးမောင်ကမပြောနိုင်သေးပါဘူး။အခုလို့တရားစွဲမယ်ဆိုတဲ့သတင်းစကားတွေရခိုင်နိုင်ငံရေးအတိုင်းဝိုင်းတွင်ပြန့်နေတယ်လို့2020-2025ရွေးကောက်ပွဲတွေမှာမြေပုံမြို့နယ်ပြည်သူ့လွှတ်တော်အမတ်အဖြစ်နှစ်ကြိမ်ဆက်တက်ရွေးကောက်ခံခဲ့ရတဲ့ဥဖေတန်းကအတီးပြုတ်ပါတယ်။အဲကျွန်တော်လည်းအဲ့လိုကြားတယ်ကျွန်တော်တို့ပါတီကတော့မဟုတ်တာတင်ချတယ်။နော်ပါတီတစ်ခုခုရဲ့အဲညွှန်ကြားမှုအောက်မှာတယောက်ယောက်ကတော့လုပ်ဖို့ကြိုးစားနေတယ်ဆိုတာအဲ့လိုတော့ကျွန်တော်သိရတယ်။ဒါကဘယ်ပါတီဘယ်ပုဂ္ဂိုလ်တွေကျွန်တော်မပြောချင်ဘူး။ဟိုဒီချိန်မှာတော့ပြောလို့လည်းမကောင်းဘူးပေါ့နော်။ရခိုင်ပြည်နယ်ကမြို့နယ်အချို့မှာရွေးကောက်ပွဲမလုပ်ခဲ့တာဟာရခိုင်ပြည်နယ်အတွင်းဒေသအခြေစိုက်ပါတီတွေအားကောင်းမှုကိုရည်ရွယ်ချက်ရှိရှိဟန်တားတဲ့သဘောတက်ရောက်နေလို့ရခိုင်မျိုးသားပါတီ ANP နဲ့သူကိုယ်တိုင်ပြင်းပြင်းထန်ထန်ကန့်ကွက်ခဲ့ကြတယ်လို့ဥဖေတန်းကပြောပါတယ်။ဒါပေမဲ့လည်းစစ်တပ်ကအာဏာသိမ်းထားချိန်မှာအခုလိုအရေးယူဖို့စီစဉ်မဲ့ကိစ္စဟာနိုင်ငံရေးပြောကမကင်းလို့သဘောမတူနိုင်ဘူးလို့ရခိုင်ဝိုင်းရဲ့နိုင်ငံရေးသမားဖြစ်တဲ့သူကမှတ်ချက်ပေးပါတယ်။စစ်တပ်ကိုလည်းအဲ့ဒါကိုသဘောတူလက်ခံခဲ့တယ်။အဲဒီနေ့ကျမှဟာလာပါတီတစ်ခုခုကဒါအမှတ်ကလာလုပ်ပြီးတော့နော်ပါတီကောင်းဆောင်တစ်ခုကပဲဖြစ်ဖြစ်ပါတီတစ်ခုကဖြစ်ဖြစ်ဒါအတုံးချခံပြီးတော့တရားဆွဲရဆိုတော့မဖြစ်သင့်ဘူးလို့ထင်တယ်နော်ဒီအချိန်မှာဘာမှလည်းတရားကိစ္စတွေပြီးခဲ့ပြီအဲ့ဒီအချိန်တုန်းကလည်းတက်မလို့ကဘာမှလည်းပြောခဲ့တာမဟုတ်ဘူးသဘောတူခဲ့တယ်အဲဒီနေ့မှာပဲအဲ့ရွေးကောက်ပွဲမလုပ်တာမတရားပါဘူးဆိုပြီးတော့တရားဆွဲတာဒါကြတော့ဟောလည်းတော်ကဲနိုင်ငံရေးပြောကမကင်းဖြစ်သွားပြန်ရောဒါကျွန်တော်တို့ကတော့ဒီကိစ္စကိုတော့လက်မခံနိုင်ဘူးဖေဖော်ဝါရီတနေ့အနာသိမ့်ပြီးစစ်ကောင်စီနဲ့ AMP ခေါင်းဆောင်တို့ပူးပေါင်းဆောင်ရွက်မှုတွေရှိလာတဲ့နောက်ဥဖေတန်းဟာ AMP ပါတီမှနှုတ်ထွက်ထားသူဖြစ်ပါတယ် NLD ပါတီဘ ਹੁ လုံမှုဆောင်ဦးအောင်ကြည်ညွန့်ကတော့ရခိုင်ပြည်နယ်အတွင်း2020ရွေးကောက်ပွဲမကျင်းပဖြစ်တဲ့နေရာတွေဟာစစ်တပ်ရဲ့လုံခြုံရေးအကြောင်းပြချက်ကြောင့်သာဖြစ်တယ်လို့ဆိုပါတယ်ဦးလေးကအဲ့ဒီလိုမလို့ဖြစ်ခဲ့နေတာကမစည်ရေးချင်းနဲ့လုံခြုံရေးချင်းကြီးကမရလို့ပါဆိုရဲစည်ရေးချင်းရဲ့ပုံမှန်မှုတည်ပြီးတော့လုံခြုံရေးချင်းကြီးမရှိလို့ဆိုပြီးတော့မလုပ်ခဲ့တာလို့ပဲနားလည်ထားတာလေတကယ်တော့လုံခြုံရေးချင်းကြီးကမရလို့မလုပ်ခဲ့နိုင်တာပဲတကယ်တော့မလုပ်ချင်လို့မလုပ်ခဲ့တဲ့ဆိုတော့ဘောမြန်မှာမဟုတ်တယောက်စားပဲနော်ဒေါက်တာအေးမောင်ဟာ NLD ဆိုရလက်ထက်2019ခုနှစ်မှာနိုင်ငံတော်ပုံကံမှုနိုင်ငံတော်တည်ငြိမ်ပြတ်ပြားစေမှုတို့နဲ့ထောင်ဒဏ်20ချမှတ်ခံရဘူးသူဖြစ်ပါတယ်။စတင်ဖမ်းဆီးခံရချိန် 2018 ဇန်နဝါရီမှာပြည်သူ့လွှတ်တော်ဥက္ကဋ္ဌဖြစ်ရှိနေတဲ့ဦးဝင်းမြင့်ကအမျိုးနဲ့အမတ်ဖြစ်တဲ့သူ့အပေါ်ဘလို့မှကာကွယ်မပေးခဲ့ဘူးလို့ဒေါက်တာအေးမောင်ကပြောပါတယ်။နှစ်ရှည်ပြစ်ဒဏ်ချမှတ်ခံရတဲ့ဒေါက်တာအေးမောင်ကိုဦးလာသိန်းဦးဆောင်တဲ့ UEC က2020မေလမှာလွှတ်တော်မှအဖြစ်မှရုပ်သိမ်းခဲ့ပါတယ်။ဖေဖော်ဝါရီတနေ့မှာစစ်တပ်ကအာဏာသိမ်းပြီးရက်ပိုင်းအကြာမှာဒေါက်တာအေးမောင်ကိုစစ်တပ်ကပြန်လွှတ်ပေးခဲ့ပါတယ်ခင်ဗျာ။